ကောင်စီကမီးရှို့ခဲ့တာကြောင့်နေနေရကျော်မီးလောင်ပြကြခဲ့ရတဲ့ခင်မွန့်နယ်တမိုကျေးရွာမှာစစ်သားတွေတပ်ဖြတ်ထားခဲ့တဲ့ရဲသားအလောင်းတလောင်းကိုဂျမန်နေ့ဧပြီ28ရက်နေ့ကတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ခင်မွန့်တောင်ဘက်လင်းမိုက်ခွဲအကွာမှာရှိတဲ့တမိုရွာကိုပြီးခဲ့တဲ့ဧပြီ26ရက်နေ့မနေ့အစောပိုင်းကစစ်သားတွေဟာပြစ်ခတ်ဆင်းသွင်းပြီးတနေ့ကိုမီးရှို့ခဲ့တာဖြစ်ပါတယ်။အင်ဂျင်လေးရကျော်ရှိတဲ့အထက်အင်ဂျင်နီယာနိဗမီးလောင်သွားပြီးနွား၁၆ကောင်နဲ့စိတ်နဲ့တို့အကောင်၃၀ကျော်တည်ဆုံသွားတယ်လို့ရွာတွေကိုဝင်ရောက်ကြည့်ရှုခဲ့တဲ့ဒေသခံတွေကပြောပါတယ်။စစ်သားတွေပြန်ထွက်သွားပြီးနောက်တရက်ဧပြီ၂၉ရက်နေ့ကရွာတွေကြည့်ရှုချိန်မှာတည်ဆုံနေတဲ့အသက်၃၂နှစ်အရွယ်ကွန်ဆန်းမြင့်ကိုတွေ့ရှိခဲ့ရတယ်လို့ကာကွယ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်။သူဟာစစ်သားတွေဝင်ရောက်ချိန်မှာဖမ်းဆီးခံခဲ့ရတာဖြစ်ပြီးစစ်သားတွေက PDF အဖွဲ့ဝင်တွေရဲ့ဓာတ်ပုံတွေပြကနေအိမ်တွေကိုလိုက်လံပြသခိုင်းတယ်လို့သိရကြောင်းသူကဆက်ပြောပါတယ်။ခင်မျိုးကနေထွက်လာတဲ့စစ်သား60ကျော်ဟာတံမိုးရွာကိုနှစ်ဖက်ညက်ခါလက်နက်ကြီးတွေနဲ့ပြစ်ခတ်စင်းနေမိရှုခဲ့တာဖြစ်ပြီးရွာသားတွေထွက်ပြေးချိန်မှာမီးတင်ရှုခဲ့တာဖြစ်ပါတယ်။စင်းနေမှုအတွင်းမှာနေအိမ်နဲ့ကော်ပဲတီးနှံနေအပါအဝင်ပိုင်ဆိုင်သမျှဆုံးရှုံးခဲ့ရတဲ့အမျိုးသမီးတူကသူကြုံတွေ့ခဲ့ရတာတွေကိုအခုလိုပြောပြပါတယ်။တံမိုးရွာကိုစစ်တပ်က6ချိန်မြောက်ဝင်ရောက်စီးနင်းတာဖြစ်ပြီးအိမ်ဆုံးရှုံးခဲ့ရတဲ့မိသားစု200နီးပါးဟာနီးစပ်ရာတောတောင်တွေကတစ်ပင်ဝါပင်တွေအောက်မှာဖြစ်တယ်လို့နေထိုင်နေရကြောင်းပြောကြပါဗျာ။ရဲသားစုရောက်ကိုဖြုတ်ချပြီးစစ်တပ်ကအနာသိမ်းပြီးတဲ့နောက်လက်နက်ကင်တော်လိုင်းရင်းနဲ့အလံဝေးတဲ့စကိုင်းတိုင်းကပြည်သူတွေဟာရရလက်နက်ကင်ဆွဲပြီးစစ်ကောင်စီကိုရှေ့တန်းကနေပါဝင်တိုက်ခိုက်နေပါဗျာ။စစ်ကောင်စီဘက်ကလည်းပြည်ထောင်အားကောင်းရာဒေသမှာရှိတဲ့ကျေးရွာတွေကိုရွာလုံးချုပ်မိရှုတာတွေအပြင်လေကြောင်းသုံးပြီးတိုက်ခိုက်တာတွေအထိပြုလုပ်လေးရှိပါတယ်။တို့ခင်းမှုနဲ့ဒေသခံတွေနဲ့ဆိုရင်တော့တို့ခင်းမှုနဲ့ဒေသခံတွေအကုန်လုံးပြည်သူတွေကစစ်အာဏာရှင်ပုံပုံကလုံးဝမတိုက်တဲ့အတွက်တို့ခင်းမှုနဲ့ဒေသခံတွေကကျေးရွာတွေကိုကုကံနေတဲ့တွေနော်တို့ပုံပုံတော်မတိုက်တဲ့အတွက်တော်လန်းနေတဲ့အတွက်ဘုံတို့ခင်းမှုနဲ့ဒေသခံတွေကလည်းဒီလိုစစ်ကိုရတာတို့နော်ဟိုခင်းမှုနဲ့အပြည့်ထံတောင်းနေဟိုအဲ့ဒါမျိုးပုံမျိုးပဲဆက်ကြောင်းထုံးရပုံမျိုးပဲ။အာကျွန်တော်တို့ကတော့ဒီမိသားကောင်စစ်ခွေးတွေကိုကျွန်တော်တို့သဘာမကျဘူးပေါ့ဗျာ။ဒီလိုလက်တို့ကုကံနိုင်ငံစီးပြီးဒေါ်လာနိုင်ငံစီးပြီးတော့ဒီကောင်မျိုးပြန်ပြီးအနေနဲ့တုံ့ပြန်နေမှာ။ကျန်းနာသိမ့်ပြီးတနစ်ကျော်အတွင်းလက်နက်ကန်ခုခံမှုအကောင်နဲ့ခင်းမြို့နယ်အတွင်းမှာရွာပေါင်း73ရွာကအင်ဂျင်တထောင်နီးပါးမိရှုခံထားရပြီးဒေသခံ159ဦးထိတပ်ခံထားရတယ်လို့ခင်းမြို့နယ် PDF ဇင်းတွေအရသိရပါတယ်ခင်ဗျာ။